အချစ်ဆိုတာလူများတွေလက်ပြီးလိုက်လုပ်လို့ပါခံစားမှုကိုတော့မပိုင်ဘူးမိမတရားရဲ့ရှင်ကိုတက်ကြွနှစ်ခုစာစကလုံးတွေနဲ့ပြပေါက်ခဲ့ဆေးရောင်တွေနဲ့တက်ခဲ့ဝါဟာရာတွေကနဲလုံးတော့လက်မှန်းကမကဲချိန်သားကမကတ်ရင်အောင်မှာနှလုံးသားကမရှိတော့စိတ်မှန်းတွေလွယ်တပွဲပြီးတပွဲပေါ့အချိန်ကိုဆော့လာလိုက်တာကျေလီအချိန်မှာတကောင်ရလာရောင်ရဲ့ရည်ရွယ်ချက်ကိုလက်ခံ